COVID-19 ကရောဂါရိုက်ခတ်မှုကြောင့်2020မတ်လမှစပြီးရန်ကုန်မြို့တိုက်ခန်းရောင်းဝယ်ရပ်ဆိုင်းခဲ့တယ်လို့တိုက်ခန်းဈေးတွေလည်း20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းအထိကျဆင်းလာတယ်လို့အင်ချမ်းမြေအကျိုးဆောင်တွေကပြောပါတယ်။2021နှစ်စန်းပိုင်းမှာတော့ရောင်းဝယ်ပြန်ဖြစ်လာပြီးမဲ့ COVID ဈေးလို့ခေါ်တဲ့လက်ရှိအခြေအနေမှာငွေကြေးတက်နိုင်သူတွေတိုက်ခန်းဝယ်ဖို့အကောင်းဆုံးအချိန်ဖြစ်တယ်လို့သိရပါတယ်။ဒီလိုဈေးကျနေတဲ့အချိန်ဒီမှာတော့ရန်ကုန်မြို့ရဲ့တိုက်ခန်းဈေးတွေဟာမြို့နေလူထုအများစုလက်လန်းမိပါရဲ့လား။တနည်းကိုလည်းဒီဟိုတိုက်ခန်းပေါင်း2000ဝန်းကျင်တော့အစ်စ်အစ်စ်တွေတော့ဟိုပေါ်ထွက်နေတာပေါ့လေဒါပေမဲ့ဒီဟိုအခြေခံရန်စာလက်လက်မိတဲ့တိုက်ခန်းမျိုးတွေတော့မဟုတ်ဘူးပေါ့အနည်းဆုံးလူကတန်းစားနဲ့ပတ်စံရှိတဲ့အတိုင်းဝိုင်းပဲဝန်တိုင်းနဲ့ဟိုဟာတိုက်ခန်းမျိုးတွေဖြစ်နေတော့နည်းနည်းခက်တာပေါ့နော်300ဝန်းကျင်တန်ဖိုးနဲ့အင်အားတွေအများကြီးပေါ်လာဖို့လိုတယ်လေအစိုးရကလည်းဟိုတန့်တယ်များတော့အကောင့်ထဲတော့ဖော်တော့ဖော်နေတာပဲဒါပေမဲ့လည်းဒီလိုအပ်ချက်ကတော့အများန် demand ကအရန်များနေတာခုနကကျွန်တော်တို့အိမ်ငှားကရခုံမျိုးမှာရှိတဲ့အိမ်အောင်စုပေါင်း80ရာခိုင်နှုန်းကအိမ်ငှားဘူးအိမ်ငှားဆိုတော့ဒီလိုအပ်ချက်ကတော့အများန်ရှိနေမှာပဲပေါ့နော်ဘလောက်တိုင်ခွင်လန်းတဲ့ဘဝတိုးတက်ရေးအတွက်ရန်ကုန်ကိုပြောင်းရွှေ့လာတဲ့တန်းနဲ့ချီတဲ့လူတွေဟာကြော်တခင်းစာနေရာကိုအငှားတိုက်ခန်းတွေမှာသာတန်းနေရာလဲနေပါတယ်ရန်ကုန်မြို့ရဲ့တိုက်ခန်းစည်းလုံးတွေဟာခြေကန်လူရန်းစားတွေအဖို့စိတ်ကူးတော်မရင်နိုင်လောက်အောင်ခေါင်ခိုက်နေပြီးမြို့နယ်လိုက်အနည်းဆုံးကျပ်သိန်း200ဝန်းကျင်ကနေအများဆုံးကျပ်သိန်း950 800အထိရှိနေကြတာပါဒီထက်အဆင့်မြင့်ကွန်ဒိုမီနီယံတိုက်ခန်းတွေမပါသေးပါဘူးမြန်မာနိုင်ငံရဲ့လက်ရှိနေအောင်ခြေကံလုခလစာဟာတရက် 4,800 ကျပ်ဖြစ်လို့တစ်လကိုလုခလစာကျပ်တသိန်းခွဲကနေ2သိန်းဝန်းကျင်ရရှိတဲ့ခြေကံလုသားတဦးဟာဒေါ်ဘုံမြို့နယ်ကသိန်း200အောက်တိုက်ခန်းတစ်ခန်းဝယ်ယူနိုင်မှု9နှစ်မှ10နှစ်ထိလစာကိုတပြားတစ်ချက်မှမတုံဆွဲပဲစူဆောင်းရမယ့်သဘောဖြစ်ပါတယ်ရန်ကုန်မြို့ကိုပြောင်းရွှေ့လာပြီးအလုလာလုတဲ့မက်လင်းအီးစာကတော်ဘုံမြို့နယ်မှာအိမ်ငှားနေနေသူကရန်ကုန်ကိုရောက်ခါစားကအဆောင်နေမှာသာကြောတခင်းစာနေထိုင်ခဲ့ပြီးလက်ရှိမှာတော့6လတခါအိမ်ရှာရတာအိမ်ပြောင်းရွှေ့ရတာတွေကြောင့်ကိုပိုင်တိုက်ခန်းတစ်ခန်းဝယ်နိုင်မှုစူးစမ်းနေသူပါပြောရရင်ဘယ်လိုတွေးမိလဲဆိုတော့ဒီအိမ်ငှားကပေးဖို့အလုလာလုပ်နေတယ်လို့တော့ခံထားရတယ်ပေါ့နော်အဲ့လိုမျိုးအမြဲတမ်းဟိုဒီအဆောင်နှုန်းကတော့တိတ်ပြီးတော့မတိတာခဲ့ပေမဲ့ဒီအိမ်ငှားနေရခါမှာကျတော့6လတခါတောက်လျှောက်ပေးရတဲ့ဟာကြီးကအရန်ကိုအမောက်ကအရန်များရတယ်ပေါ့နော်ဒီခုနောက်ပိုင်းတော့ live ကြည့်ဖြစ်တယ်ကိုပိုင်ခန်းဝယ်ဖို့အတွက်ကိုပေါ့နော်ဒါပေမဲ့ပြောရရင် तू ကဒီအရေးကြစနစ်နဲ့ဝယ်မယ်ဆိုရင်တော့မကိုအတွက်ကသူ့ရဲ့ပထမဆုံးပေးရတဲ့အမောက်ကနည်းနည်းလေးလက်လန်းမမီနိုင်သေးဘူးပေါ့နော်နည်းနည်းလေးစုရမယ်အနေထားမျိုးဖြစ်နေတယ်နည်းနည်းဝေးနေသေးရပေါ့ရန်ကုန်မြို့ကလူငယ်များစုရနေတဲ့ဝင်ငွေနဲ့တိုက်ခန်းစင်းနှုံးတွေဟာလက်လန်းမမီနိုင်သေးပဲသူ့အနေနဲ့ဆိုရင်တော့တန်မိုးနဲ့အရေးကြတိုက်ခန်းဝယ်ယူနိုင်မှုကနဦးသွင်းရတဲ့ငွေပမာဏရော့ရင်ပိုအဆင်ပြေနိုင်တယ်လို့မက်လင်းအီးစာကပြောပါတယ်လွန်ခဲ့တဲ့နှစ်နည်းငယ်အတွင်းပြည်တွင်းဘဏ်တွေကမိတ်ဆက်လာတဲ့နှစ်ရှည်အင်အားချင်းငွေဝန်ဆောင်မှုတွေကအလေလက်ဝင်ငွေရှိတဲ့ကုမ္ပဏီဝန်ထမ်းတွေတိုက်ခန်းပိုင်ဆိုင်နိုင်မှုမျှော်လင့်ချက်ရှိလာတာဖြစ်ပါတယ်။ဒါပေမဲ့အခြေခံလူရန်းစားတွေအတွက်တော့အလန်းဝင်းနေစေပါ။ဒီအတွက်အစိုးရကရောင်းချတဲ့သိန်း100ကျော်တန်မိုးနဲ့ရေးကြတိုက်ခန်းတွေကတိုက်ခန်းပိုင်ဆိုင်လိုတဲ့အိမ်မက်ကိုပို့ပြီးလက်တွေ့နှီးဆက်ပါတယ်။ဦးညင်ညီအေးကရန်ကုန်ကိုပြောင်းရွှေ့အလုပ်လုပ်ကင်ပြီးနှစ်20ကျော်အကြာသူ့အသက်52နှစ်မှာကိုပိုင်တိုက်ခန်းတစ်ခန်းကိုအရေးကြဝန်ထမ်းခဲ့ပါတယ်။အရင်တုန်းကလှုပ်လှုပ်လိုက်အင်ငှားလိုက်နဲ့တန်တရာလဲခဲ့ရတာကနေအခုတော့ဒဂုံစိတ်ကမ်းမြို့နယ်ကကနောင်အင်ယာမှာတလတသိန်းကျော်လစဉ်သွင်းပြီးတိုက်ခန်းဝင်နိုင်ခဲ့တာပါသူကတော့နေထိုင်စရာခက်ခဲဖြစ်နေတဲ့အင်တောင်စုတွေအတွက်အငှားအင်ယာတွေဖော်ဆောင်ပေးစီလိုတယ်လို့ဆိုပါတယ်လုံလဲခဲကနေကိုကမဝယ်နိုင်တဲ့အခါကျတော့ဒီဘက်ကိုသွားပြီးတော့စဉ်းစားရတယ်ပေါ့ပထမတော့လုံလဲခဲကနေဆိုရင်တော့အင်ချာလေးဝယ်တာတို့ပါတို့လှုပ်ချင်တာပေါ့နော်တကယ်တမ်းကျရင်တော့အခုတော့အိုးရင်ဒါဒီစီမံကိန်းနေနဲ့လှုပ်ပေးနေတော့ကျွန်တော်တို့ဒါဟိုဗန်ချင်းငွေနဲ့ပေါ့ကျွန်တော်တို့ကတော့ဗန်ချင်းငွေနဲ့ဝယ်ခဲ့ရတာပေါ့နော်ဗန်ချင်းငွေနဲ့ဝယ်တယ်ပြီးရင်တလတသိန်းတသိန်းသွင်းသွင်းသွားရင်ကိုပိုင်လေးရတယ်ဆိုတော့ဟိုအရင်ကအိမ်ငှားနေရတဲ့စာရင်တော့ဒါလေးကကိုပိုင်ဖြစ်သွားတာပေါ့နော်10တချို့ဆို10နှစ်ပေါ့တချို့ဆို15နှစ်ပေါ့ဆလ ويه ဝင်းကြီးဌာနနဲ့ကုလသမဂ္ဂမြို့ရံနဲ့ဥယျာဉ်ပြည်လဲထူထောင်ရေးအစီအစဉ်တို့ပူးပေါင်းပြုစုခဲ့တဲ့မြန်မာနိုင်ငံအင်အားမူဝါဒနဲ့မဟာဗျူဟာ2019အစည်းအဝေးခန်းစာအရမြန်မာတိုင်းနိုင်ငံလုံးမှာအင်အားလိုအပ်ချက်2သန်းဝန်းကျင်ရှိတယ်လို့သိရပါတယ်။နိုင်ငံရဲ့အင်အားလိုအပ်ချက်ကိုဖြည့်ဆည်းနိုင်ဖို့အစိုးရအနေနဲ့2017ကနေ2030အထိ20အတွင်းအင်အား1သန်းဖော်ဆောင်ဖို့မျှော်မှန်းထားပြီး20ရာခိုင်နှုန်းဖြစ်တဲ့အင်အား2သိန်းကိုအစိုးရကတည်ဆောက်ဖို့ပြင်ဆင်ထားတယ်လို့မြို့ပြနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနညွှန်ကြားရင်းမူတံမိုးတီရကမြန်မာနောင်းကိုပြောပါတယ်အစိုးရတည်ဆောက်တဲ့တံမိုးနဲ့တံမိုးတင်တိုက်ခန်းတွေဟာကျပ်သိန်း100မှ450အထိဈေးရှိပြီးစောက်လုပ်ရေးအင်အားနဲ့အခြေခံစောက်အုံဖွံ့ဖြိုးရေးဘဏ် CHID ဘဏ်နဲ့ချိတ်ဆက်ခါအရေးကြရောင်းပေးနေတာပါ
ဒီအရာတိုက်ခန်းတွေကိုတော့တလားလောက်ခလာစာ၃နေ့ကျက်နဲ့အထက်ရရှိတဲ့ဝန်ထမ်းတချို့သာလက်လန်းမိနိုင်ပြီးဝင်ငွေအတီတကျမရှိတဲ့အခြေခံလက်လုတ်လက်စားတွေကမဝယ်ယူနိုင်ကြဘူးလို့တော်မိုးတည်တာကဆိုပါတယ်ကြည့်ကြပြီးမယ်လို့ကြည့်တဲ့အခါကျဗန်ကသူ့ရဲ့ခုနကပြောတဲ့ stable income လားတင်ပုံမှန်ဝင်ဝင်ပြန်စစ်တယ်စစ်တဲ့အခါကျတော့ဒီ3လလောက်မှမရှိဘူးဆိုလို့ရှိရင်သူကပေးရတဲ့ငွေကဟိုအရောက်တော့ရှိတယ်တပိန်လောက်တော့ရှိတယ်အဲဒါ management fee ရှိတယ် interest rate ရှိတယ်ဒီခုနက principal ရှိတယ်နော်ချင်းဝေး principal ရှိတယ်အဲ့ဒီဥပ္ပါဒ်ကရှိတယ်ဝါလာတယ်တပိန်ကတော့အနေဆုံးပြန်ပေးရလိမ့်ရှိတယ်ဟုတ်ကဲ့အဲ့လားတင်တပိန်ပြန်ပြီးမယ်ဆိုလို့ရှိရင်လားတင်ဒီစားတော့ရတဲ့ဟို DAD ကြောင်းနေတဲ့ DAD ခရီးသွားလာပြီ DAD မိန်းကောင်းပုံးသိမ်းမှမရှိဘူးဆိုလို့ရှိရင်ဘဏ်ကလည်းချီးဖို့ရကြောက်တယ်တော်တယ်ပေါ့နော်ကနဦးပေးသွင်းငွေ30ရာခိုင်နှုန်းအတုံးတုံး800ခိုင်နှုန်းဟာများပြလွန်ပြီးချင်းငွေလျှောက်ထားရမှာလဲဘဏ်တွေကတောင်းဆိုနေတဲ့ဝင်ငွေအထောက်အထားတွေကြောင့်လူအများစုလက်လန်းမမီသေးတာဖြစ်တယ်လို့အိမ်ချမ်းမြေကျိုးဆောင်ကုမ္ပဏီတွေကပြောပါတယ်မျိုးပြနဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနညွှန်ကြားမှုဒေါ်မိုးတီတာကတော့ဦးအိမ်ဘဏ်နဲ့ချိတ်ဆက်ရောင်းပေးနေတဲ့တိုက်ခန်းတွေကိုအရေးကြစနစ်နဲ့ဝယ်ယူသူတွေအတွက်ကနဦးပေးသွင်းငွေ30ရာခိုင်နှုန်းအောက်ရှော့ပေးနိုင်မှုစဉ်းစားနေကြောင်းအိမ်မဝယ်နိုင်တဲ့အခြေခံလူတန်းစားတွေအတွက်အငှားအင်ယာတွေပေါ်ဆောင်ပေးဖို့လိုအပ်ကြောင်းပြောပါတယ်လူကြီးထုတက်ဆုံးရန်ကုန်မြို့မှာတော့တစ်နှစ်ထက်တစ်နှစ်နေအိမ်လိုအပ်ချက်ကဆက်လက်မြင့်မားနေဦးမှာပါဒါကြောင့်မြို့နေလူတို့ရဲ့တိုက်ခန်းပိုင်ဆိုင်ခွင့်ဟာလည်းနိုင်ငံစီးပွားရေးတိုးတက်လာမှုအပြင်လူတူးချင်းဝင်ငွေမြင့်တက်လာမှုတံမိုးနဲ့အင်အားများပြပေါ်ထွန်းလာမှုတို့ပေါ်မူတည်နေမှာဖြစ်ပါတယ်ခင်ဗျာ